ခုကျွန်တော်ကအခုခုနေမှာရောင်းမယ်ဆို3000ကျော်ပဲအဲ့ကောင်ရောင်းလိုက်ကျွန်တော်ရောင်းတာ1400ပဲဟုတ်တယ်ပြောစရာကြီးဟုတ်တယ်ခုနှစ်ပြောစရာကြီးမွေနိုင်တော့လေအဲ့လိုပါငါးလည်းခုရောင်းလိုက်တယ်လက်ဆက်အနေ300ပေါ့အခုထိနောင်ရရတော့အဲ့အဲ့လိုကားမင်းအဲ့ဒီပွဲသွားတဲ့ပွဲသားကိုရန်တော်သားထွက်တယ်ဇွတ်တွေဝယ်ရတယ်ကျွန်တော်ကအားနာလို့အားနာတဲ့တဲ့အစိတ်ကခံလိုက်ရတယ်ပတ်ဆက်ယူလာပြီဆိုပြီးတော့ပြီးတော့လေ तू ကသူ့မိမစီးဖို့ဆိုဝယ်သွားပြီးတော့ तू ပြန်ရောင်းစားတယ်အနည်းနာရပြကျွန်တော်ကဟိုဟာမသွားခင်အဲ့လိုပေါ့ခြံဝင်မဲဟာကားရောင်းပြီးတော့ခြံဝင်မဲဟာကားဝယ်ကားပြန်ဝင်မဲဟာတွေကဈေးတက်သွားတိုင်းမလို့လုံးလိုက်သေးတယ်ကွာအဲ့လိုလုံးလိုက်တယ်ကျွန်တော်ကားကိုရောင်းလိုက်ပြီးတော့ကျွန်တော်ကမြောက်တကုံမှာနေလိုက်မလားမသိဘူးဆိုပြီးခြံနေပတ်ကြည့်သေးတယ်ပတ်ကြည့်တယ်နောက်မှကျွန်တော်အေးဒါကတော့ဈေးကအလွန်ဆုံးတက်နေရပါပဲလေဆိုပြီးတော့သွားလိုက်တယ်နှစ်ဆဖြစ်သွားအဲ့လိုပေါ့အခုနောက်ပဲကားစီသားပြန်ထိုးတယ်အခုကျွန်တော်ကအခုခုနေမှာရောင်းမယ်ဆို3000ကျော်ကျွန်တော်ရောင်းတာ1400ပဲ။အော်။နှစ်ပြောစရာကြီးပဲ။ဟုတ်တယ်ခုနှစ်ပြောစရာကြီးမွေနိုင်တော့လေ။အင်းအဲ့လိုပါ။ငါးလည်းကိုရောင်းလိုက်တယ်ပါ။လက်ဆက်အနေ300ပေါ့။တိတ်တိတ်မစဉ်းစားခဲ့နိုင်ပြီလား။မသိဘူးလေနားမလဲတာပေါ့။မဟုတ်ကွာစဉ်းစားတယ်ကြည်ရင်ကြည်နေဘာဝယ်ရမလဲမသိဘူးဆိုပြီးတော့စဉ်းစားတယ်အေးအဆိုလဲခီးရင်သွားလိုက်ပါမယ်ပြန်လာမှဝယ်မယ်ဆိုတော့မရတော့တာအဲ့လိုပါ။အဲ့တော့ကားဝော်တာဘယ်လိုပြန်ဝယ်ရလဲ။နောက်ပိုင်းဆိုအကုန်လုံးတိတ်တိတ်လေးရစားကားတယ်400 500ထပ်ပါဦး။ကားဟုတ်တယ်ခုဆိုရင်ဟိုပေါ့ဟိုမရမကပဲအ мян ဆွဲလိုက်ရတာပေါ့။အခုကားလဲ900ပေးလိုက်ရတော့ဟုတ်အင်းရကြတော့ဘလို့ဖြစ်သွားလဲဒီကြက်ကအင်းအင်းကတော့ဒီကျွန်တော်အခုနေတဲ့အဲ့ဒီနေတဲ့နေရာကိုပဲကွန်ဒိုပဲဝယ်လိုက်တာဟုတ်လို့ဝယ်လိုက်တော့ဟိုကတတ်တက်လုံးချင်းတတ်တက်ထပ်မရှာမရှာတော့ဘာလို့ဆိုကျွန်တော်ယောက်ျားလေးနှစ်ယောက်သုံးယောက်ပဲနေရဆိုတော့လေအင်းကြတော့လဲထိမ့်သိမ့်နေရမှာလဲဆိုအခုနေတဲ့နေရာလဲကြိုက်တာနဲ့အဲ့လိုပဲဝယ်လိုက်တော့ခတ်တယ်ဗျာအခုနေတဲ့ဟာဆိုကျွန်တော်တို့စရောင်းတော့1400ပဲရှိရကျွန်တော်ဟိုဟာကျွန်တော်တို့ရောင်းတော့ကြတော့သူများတွေအကုန်လုံးဝယ်လိုက်တာဈေးချူတယ်1400ကကျွန်တော်တို့လက်ကြ1600ပြတ်သွားပို့ပေးလိုက်ရတာအဲ့မဲ့ခုကြလဲဈေးတက်သွားရယ်2500 3000ပြတ်သွားတယ်တော်သေးရပါနော်အဲ့ဟောကျေးဇူးတင်ရပါဦးပါသူ့ကိုတင်ရအောင်ကျွန်တော်တို့ဖဲ့ပြီးတော့သူတို့ရောင်းတော့မယ်ဆိုလို့ဟုတ်လို့ပြောလို့ကလည်းဝယ်ချတယ်ဟုတ်တယ်တော့မဆုံးမဝယ်ဘူးလေကျွန်တော်အဲ့ဒါလေးချောချောချစ်တူနဲ့ပေးလိုက်ရတော့နောက်မှပြန်ဒီဈေးကြီးကုန်တက်လာတာအခုထိနောင်ရရတော့အဲ့အဲ့လိုကားအမြင်အဲ့ဒီပွဲသွားတဲ့ပွဲသားကိုရန်တော်သားထွက်တယ်ဇွတ်တွေဝယ်ရတယ်ကျွန်တော်ကအားနာလို့အားနာတဲ့အစိတ်ကခံလိုက်ရတာ။ကိုရတာရောင်းမယ်မြောင်းကဒီကဖြစ်နေရွားတယ်။အဲဟုတ်တယ်ပထမတစ်ခေါက်ကလည်းရောင်းမယ်မြောင်းစဉ်းစားတော့မှရှိသေးသူဆီအိုင်းပေးတော့ဆီအိုင်းဆယ်သိန်းပြန်ရောက်လိုက်ရပြီ။မြောင်းတော့ဆိုပြီးတော့အဲနောက်တစ်ခေါက်ကျတော့လည်းအဲလိုပေါ့နော်စဉ်းစားပြီးသူကတော့လာကြည့်နေဒါပေမဲ့ကိုကမြောင်းကျင်တော့ဗျာမြောင်းကျင်တော့ဆိုသူကမရောက်ဘူးပတ်စံနေဒီယူလာကြီးညီလေးရောင်းမယ်ဆိုလို့ဘာညာ။အော်ကိုကလည်းပြောပြီးသားဖြစ်သွားတာပေါ့ဟိုတင်လိုက်မိသွားအောင်ရောင်းမယ်ဆိုပြီးတော့အဲမဟုတ်ဘူးလို့ကိုစဉ်းစားအောင်မယ်လို့ပြောမရတော့လက်မခံတော့ပတ်စံယူလာပြီဆိုပြီးတော့ပြောလေ तू อ่ะ तू မိမစီးဖို့ဆိုဝယ်သွားပြီးတော့ तू ပြန်ရောင်းစားအေး तू อ่ะမြတ်တယ်အဲ့လိုပေါ့အဲ့ तू တို့မြင်အဲ့လိုပေါ့နောင်တာပေါ့အခုချိန်ထိတော့ဖြစ်နေတော့ပေါ့အခုတော့ဒါလွတ်လွတ်ဆပ်ပဲရောင်းဖို့ရေကားကိုပြန်ပြီးတော့အစီအစဉ်အခုတော့ရှိပါအဲ့ဒါပေါ့ဟုတ်တယ်စုတယ်တော်တော်စုတယ်တော်တော်စုရယ်အဲ့ဒီအခုဆိုမေတို့အိမ်ဆောက်ပေးရတယ်ပါလေဆိုတော်တော်ကိုစုလာဟုတ်ဗျာโอ้กูแลคี้ตั้วได้แต่ไม่คี้ตั้วอ่ะลงเนี่ยไปตั้วอ่ะบ่เนาะดีဖြုံးน่ะဆိုလို့ဒီยูโรตั้วได้ဟာတစ်ခေါက်ပဲဖြုံးမှုသေးတာအဲပြီးရင်တစ်ခါစာရင်နေဖြစ်တော့ဆေးရုံတက်တယ်ဒါကြီးတော့ပဲဖြုံးတာဟိုအရင်ဖြုံးနေတယ်မပါဘူးဆိုတော့စုတယ်ဗျအလုံးရနဲ့အာစုပြီပဲဒါပေမဲ့ကိုယ့်အတွက်အဆက်ဆက်ရေဟိုဟာရေတော့ပြန်ဝင်ရတာဗောအလုံးအတွက်လုံမဲ့ဟာရေတော့ဥပမာဒီဟာဘယ်လောက်ရဆိုဒီဟာအတွက်ဘယ်လောက်ပြန်ဖြုံးမယ်ဆိုပြီးအဲ့လိုပုံစံတော့ဖြစ်တာဗောအကြံတာကိုဝင်ကိုတိတ်မတုံးတာအမတုံးပြတာဟုတ်တယ်ဗျာ။နှစ်အတွင်းမှာပေါ့ကိုဒါဘာတွေကိုအတွက်ကြံ့ခဲ့တယ်။အကြံနာတော့ဟိုဂုံယူစရာဆိုတော့မေကိုအိမ်ဆောက်ပေးရတာပေါ့။ဒါကကိုအတွက်ကိုတခုဝယ်တာနဲ့။အဲကိုတက်ကတော့ခုအိမ်လည်းကားပေါ့။ရန်ကုန်မှာကြာရင်ကိုကလုံးလုံးနေတာဆိုမရှိမဖြစ်ပေါ့။အမှန်ဆိုလည်းမဝယ်ပါဘူး။သူတို့ကနေရာရွှေ့ပြီးတော့ဆိုတော့ရှက်တော့ဝယ်လိုက်တာ။ဒါကကိုနောက်တစ်ထပ်ဖြစ်စင်တဲ့အိမ်မှာဘာတွေများကြံ့နေလဲ။အခီးရောကြံ့နေပေါ့။ချက်တော့ပါဘောဆယ်နေ။အဲ့လိုပေါ့ကိုရှာသမီးတော့ဟိုပေါ့အမေကိုပြေးမယ်။အဲကို့အတွက်လည်းခီးလေးပါလေးသွားမယ်။သူတို့လည်းခီးလိုက်ပို့မယ်ပေါ့။ဆိုတော့ဒါထပ်သွားတဲ့နိုင်ငံပေါ့မေနိုင်ငံလို့ပြော USA ပေါ့။ဘယ်တော့လောက်ပေါ့ကို USA ကိုရီးယားပေါ့။ဟုတ်။အဲ့လိုပလန်အခုတော့မပလန်ထားဘူး။အေးပတ်ဆက်ရှိတဲ့စိန်ကောက်သွားလိုက်မယ်ပေါ့။အဲ့လိုပေါ့။အခုဟိုပါပေါ့ရေတံရိုက်ပြီးသွားပြီပေါ့။မနေ့ကမှရိုက်ပြီးသွားတာ။အမ်နောက်ထပ်ကဟိုပါပေါ့နောက်ထပ်ဇလန်တွဲတစ်ခုအာနောက်လာဆူစားပြီဟုတ်အများကြီးကိုချစ်ခင်ပြောအားပေးနေပြည်သက်တွေတော့ဒီကနေဘယ်လိုလုပ်ရလဲဆိုတော့
အဲကျွန်တော်ပြောနေကြတယ်ကျွန်တော်ကိုအများကြီးချစ်ပေးပါအောင်လို့ဟိုကျွန်တော်ချစ်ပေးပေးတဲ့ရောမချစ်တဲ့ပေးတဲ့ရောစိတ်ချမ်းသာရင်ကိုယ်ကြမ်းမိုင်းနဲ့ပြည့်စုံကြပါသေးလို့ကျွန်တော်အဆုံးကောင်တောက်ပေးလိုက်ပါ